ကအမတို့မာကြီးဆိုဖွေးဖွေးတမောမြင့်မခိုင်လေးမအေးတောင်းအဲယူတနာတင်မယ်လိုဒီနောက်ပြီးတော့ခင်လေးနွယ်နဲ့ဇန်နဲ့အလုံးမဆက်တရဟုတ်ဆိုင်ကတော့မပုံပါနော်မပုံမှာ favorite ပါအလောလဆာတော့ဇွဲထက်ရင်သူထိုက်ပိုးတယ်ပေါ့နော်ရင်သူထိုက်ပိုးတယ်ချိန်နဲ့ပစိုးနဲ့ကတော့ရင်သူထိုက်ပိုးတယ်နောက်ပြီးတော့ဒီအိမ်ကြီးနဲ့တိုက်ပုံကကြတော့ခေဆန်းရင်ပေါ့ဟုတ်ဒီနေ့ဝတ်စုံလေးကိုပိုးတယ်ကရင်သူထိုက်ပါဝတ်စုံကတော့မဆွေစင်လင်းဟန်ဒီအလိုက်ပါရှင်အလောရနာရဲ့အကုန်လုံးကတော့ဇွဲထက်ကအစဉ်မြန်ပေးထားပါတယ်ဒီဇိုင်းကတော့အနီပေါက်ချိန်လေးအနီပေါက်ပါပဲရနာကြတော့ဇွဲထက်ကပါကကလည်းရေးရပါဟုတ်အမေကကတော့ဂျေဂျူးလူပြလိုက်တာပါအာပြီးဖနက်နဲ့ပတ်ဆိုင်ကတော့မိုင်းတို့ဟိုဗလဲလီလီပေါ့နော်သူတို့ဝီဒီမဝီဒီတို့ပေးတာပါအာပြီးလဝိယန္တနာကတော့ဆွဲထက်ကပါပြီးတော့ဒီလဝိယန္တနာတွေကဒီနေ့ဆွဲထက်ကစင်တာပါအာဒီနေ့ဒီနဂတ်ကလေးဒီနဂတ်ကလေးအမအာ request လုပ်ထားတာဒါလေးသူတို့ပန်ချင်တယ်ဆိုတော့သူသိချလုပ်ထားပေးရတာပြီးတော့လဝိယန္တနာဆွဲထက်ပါအာဖနက်ကလေးကတော့လီလီကနေပေးထားပါရှင်အာမိတ်ကကတော့ Jessica ဟန်ပါရှင်အဓိကအမကလေဟိုကိုကပန်ပိုးတဲ့သူဆိုပန်ပိုးတဲ့ဘက်ကပါပဲအဓိကဟိုဟိုသူတို့ဝိမဲ့အဝိစားနဲ့သူတို့ဝိချင်တဲ့ပုံစံပေါ်မှာပဲအမဟိုနည်းနည်းဟိုတိုင်ပင်ပြီးတော့မှလုပ်ပေးတာမျိုးပါဟိုအလုံးဝဟိုကတော့အမလေဟိုအရင်မဆန်းထားဘူးရိုးရိုးလေးတွေကနေပဲဒီကြိလိုက်တန်းနဲ့ဟိုမျက်စိဆွဲသွားမဲ့ပုံစံမျိုးလေးပဲဥစားပေးပြီးလုပ်ထားတယ်မခန့်လေးကျိုးကတော့အဲ2000ကြော်မယ်ထင်တယ်အဲ့လောက်ဝင်ချင်းမှလုပ်ထားတယ်ဂျန်နဲ့ဟာတွေကတော့ဒီဇိုင်းကိုဥစားပေးပြီးတော့ပဲလုပ်ထားတာပါယူနဲ့မနဲ့ကပထမဆုံးတလားလောက်ခရေတိုင်ပင်ထားတာကအမဆင်ကျင်တာနဲ့သူဝိချန်တာနဲ့အတူတူကြတယ်ဟုတ်ပြီအဲ့လိုဟာလုပ်ကြမယ်ဆိုတော့ဒီဒီသူပန်ထားတဲ့ဇဒိုးတွေငကက်တွေဆိုလို့ရှိရင်အမ3ရက်နဲ့ပဲလုပ်တာအဲနောက်ဆုံးမှ idea ပြင်ရဝိဆုံရတော့ခါကျတော့အဲဒါနည်းနည်းအနီရော့နေရဆိုတော့ခါကျတော့ idea ပြင်ရပြီးတော့ခါကျတော့ဒီပန်အဲခေါင်းမပန်တဲ့ဟာရယ်ငကက်ရယ်အဲဟိုနောက်တုံးရက်နဲ့လောက်ထားတာပေါ့အရန်ကိုဝမ်းတာပြီးအရန်ကိုဂုံယူမိမှာပါအခုလို့စင်ခွင့်ရတာကိုပဲအမအရန်ကိုပျော်လဲပျော်တယ်ကျင်းလဲကျင်းတတ်တယ်ဂုံလဲဂုံယူတယ်ဒီပွဲဆိုတာလူတိုင်းဟိုပတ်မိုးကျင်တဲ့အခမ်းအနားမျိုးဆိုတော့လေဒီလိုမင်းသမီးတွေကိုဟိုစင်ခွင့်ရတယ်မိတ္တာနဲ့ပြန်ပြီးတော့အကုန်လုံးမင်းသမီးတွေကလက်ခံပြီးတော့အမကလည်းကျေးဇူးအရန်ကိုတင်တယ်အရန်လည်းပျော်တယ်အမဒါပြီးရတယ်အမ TV ရှေ့ကိုပြေးတော့မှာကိုမင်းသမီးရအမအရန်ပျော်မှာပါမရှိသေးဘူးအမတို့စဆင်တာမနစ်ကမှစဆင်တာမရှိသေးဘူးဒီနေ့မှမရှိဘူးဟုတ်ဒီနေ့ကတော့ရှိမယ်ချင်ပါတယ်ဟုတ်ကဲ့အမတို့အခု30ရက်နေ့ဒီလပေါ့နော် match လ30ရက်နေ့ဆိုလို့ရှိရင်ဆိုင် match ကိုမန္တလေးမြို့80ပေါ့နော်လမ်း80 32 33ကြားထဲမှာထပ်ဖွဲ့မှာပဲအဲ့ဒါလည်းဒီအခု academy မင်းသမီးတွေနဲ့ကြည့်ပြီးဖွင့်မယ် academy အခုဒီ academy မှာပါတဲ့မင်းသမီးတွေနဲ့ကြည့်ပြီးဖွင့်မယ်ပြီးတော့ခါကြတော့အမတို့ဘလမပါကန်ဆယ်မဲ့စီစဉ်ပေးထားတယ်အဲ့ဒါတည့်ရက်သေးဟိုပဲအဲ့ဖွင့်မဲ့တည့်ရက်သေးဟိုပဲအဲ့ site match အတွက်ကိုပဲအမတို့3200ဘူးတည့်ရက်သေးပေးမှာပါဟုတ်ကျေးဇူးများကြီးတင်ပါတယ်လို့ဒီဟို customer တွေကိုလည်းဒီထက်ကောင်းတဲ့ service တွေအရည်သွေးတွေလက်ရာတွေကိုဒီထက်ပိုကောင်းသွားအောင်လို့လည်းအများကြီးစူးစမ်းပြီးတော့စူးစမ်းတော့ပါမယ်လို့